ဥတ္တရူနဲ့ဥညင်ညာဘယ်လိုဟိုဟာတည်လဲအရင်တော့ဘယ်လိုစတည်ရဲ့ကြာပြီခပိုင်းနဲ့ရောက်လို့ဟိုကတခုဆိုတော့တော့ပရာစစ်ကောက်တဲ့ဆင်ရနေပြေးလာတာဒီကဲကြီးတော့ဘယ်လိုအကြီးကိုလိုပဲလာအပြင်မှာလဲခင်တာအပြင်မှာလိုက်ကြပဲအလူကြီးကပါလိုက်ညိုင်းမှာပဲသူပြလေလူရှင်တော့ဂရုပြလေမင်းသားမင်းသမီးစတော့လူပြလောကထဲမှာတူတူရပါတော့သူလည်းလူရှင်တော့ပြကိုလည်းလူရှင်ပဲတကယ်ရင်းနေကိုကိုရင်းနဲ့ကိုရင်းနဲ့ဒီကြိုးရောက်နေတာလူပဲရောက်တာလေလူရောက်တာဟာအဲခေါင်းစင်လေးနဲ့လာတာလေဟိုးသူ့ခေါ်ပိုင်းကောင်းပါဘာလို့ညဉ့်ညံ့ကြီးပေါ့ရအောင်သူညဉ့်ညံ့ခေါ်တယ်ညဉ့်ညံ့မူပြီးအဲ့ဒါကာမူပြီးတော့ဘလို့အားကိုးအောင်မှာမသိကာဟောပါနဲ့မူပြီးအဲ့ဒါအင်းညောတော့ကိုနေတို့ရဲ့အခုလိုဒါသူညီရေဆန္ဒလာရောဖြစ်ပြီးပြီလားဆိုတော့ဘယ်လိုလေးခံစားရသေးတယ်မလဲအဲနေတို့ကတော့လေကိုတဲ့အမှုပညာညီကိုပြည့်အတွက်သူ့ဖရားဘိုးဆိုတော့သူ့အမှုညီတော်ကြီးအလုံးဝဝင်ကြရပါတော့အဲ့တော့ကိုလည်းကိုတက်တဲ့အမှုပညာနဲ့သူပြည့်ရှင်တဲ့ဆန္ဒလေးပြောပြလာပြီးတော့ကိုညီပြပါတော့သူ့အမှုပညာကြီးတန်တန်ကြီးကြီးကိုကြီးကြီးဆိုင်ဘာမှမပြောခဲ့ပါဘူးဟုတ်အခုဒီရောက်ခွေးပထမအောင်ဆုံးလားပထမအောင်ဆုံးပဲဒီဘယ်လိုခံစားရလဲကောင်းပါတယ်ဒီမှနေရတာဟိုးရှင်တို့ကအမှုညီကိုတန်တော်ရုံငပလီတို့ခွာတို့ကျင်းလေးတို့စစ်တွေတို့ထိလည်းဟိုစစ်တွေရောမနစ်ကတော့စစ်တွေတိရောက်ကြရပါတော့เนาะအဲဒီမှာရောက်ခဲ့တဲ့နေရာတက်ဆိုင်ပြီးတော့အဆင်မြင့်တယ်နေရာလားနေရာလားလေဟိုအိမ်ကြီးရဆာဆာအဆင်မြင့်တယ်ယူရဖွဲ့စည်းပုံတွေလားဖွဲ့စည်းပုံကျွန်းကျွန်းတချို့မှာဟိုတတ်တက်ရဲ့ရလေးပေါ့เนาะအဲလိုလိုတော်တော်များများကြီးကတော့ငွေရန်တို့ဟိုစစ်တွေရောက်ခဲ့တယ်စစ်တွေရောက်ခဲ့တယ်ပါမရှိမရှုပ်ရှက်ခတ်နေရပဲဒီကဒီမှာရှင်းရှင်းလင်းလင်းနဲ့လေတတ်တက်ရဲ့တတ်တက်ရဲ့ဒါပဲတခုပဲပေါ့เนาะချီကျူးကြကောင်းတာသူကမိ့ကိုအချိန်နဲ့ပေးတာတခုမျိုးဆိုတာမိ့အချိန်နဲ့ပေးတာဆိုတော့အချိန်နဲ့အချိန်နဲ့စားအောင်လို့ဗျာသွားဖုံးသွင်းတာစားအားသွင်းတာစားစံတိုင်းဆိုတိတ်ဒါပဲဒါပဲဘယ်လိုဆိုထောက်တိုင်းပြန်ပေးတယ်ဒါဆိုဒီကတော့မောင်ကျွားတော့ကောပဲဟုတ်ညာအဲ့ဘာကြည့်လို့လဲဘာလို့အချိန်နဲ့ပဲပြည်ရစစ်ဆိုတာမရသေးလို့ချွေတာပြောင်းလာနေတာပေါ့ချွေတာပြောင်းတော့ဘာလို့ဟိုရန်ကုန်မှာဆိုတော့အဲဘဟိုရနေတော့လေသွားဟိုကတလမှာရပောင်း20လောက်ကပြက်ပြီးတော့10ရက်ပြန်ပြီးတယ်ရန်ကုန်မှာကြတော့လေဒါတော့မျှအောင်လို့လုပ်ပြီးတာဒီမှာတော့သူကလည်းသူ့အချိန်နဲ့ဆိုတော့ original ပြက်တာပေါ့ဟုတ်ညဉ့်ညံ့ရောဘယ်လိုလေးပါဝင်ပေးသွားရမှာလဲညဉ့်ညံ့နဲ့ကြော်သူနေရတင်မောင်ဆံမဝင်းနှစ်ပါးသွားမှာဒီစင်တော့တွေ့ရမှာပါရီစင်နာထားယူတယ်အဲ့ဒီဒီသိစရာကြမ်းမျိုးပေါ့ဦးကတော့ပေးသက်တဲ့နူရနေသားကြည့်ပြီးတော့ဆင်းရဲကြည့်ပြီးတော့တလုံးတော့ပြစ်ကြတာပေါ့ဒီလိုတတ်တဲ့ဟိုစားတိုက်ထားကြမှာပါဟုတ်ကဲ့အဲ့တော့ဟိုကိုနီတို့အတွက်ကောညီလေးငယ်အတွက်ကောစူတောင်းလေးပြောပြပါဦးဟေးဒီကလေးကလည်းစေတော်ရာကောင်းတဲ့ဒီဆောင်ပြောပေါ့ဒီနေ့တော့ဒီတော့ကားလေးလူစလို့လေးချက်တတ်တာပါဒါလေးကလည်းဒီလိုပေါ့တော်တော်ကြီးကြီးဒီရဲ့လောကကြီးမှာပြည့်တဲ့ချစ်တဲ့လူတိုင်းစီတော့ဒီကိစ္စကိုရဲထားတာတို့ဒီနေပါစီလို့ဆိုတော့ဒီအကြောင်းတွေကိုဆက်ပြီးအားအရေးလုပ်ပြီးလည်းအများကြီးလုပ်နေပါတယ်။ဒါကလည်းကျူထားကြောင်းနဲ့တူတူပါပဲ။ဒီမျိုးကအခုလိုအိမ်မျိုးနဲ့နေမယ်လို့ထင်မိလား။ကိုကြီးကဘယ်လိုထင်ထားခဲ့တာလဲ။ပထမတော့လေတိတ်တော့ကြီးတော့ဒီလိုအိမ်ဒီအိမ်ရဲ့လို့တော့မထင်ဘူးပေါ့နော်။တက်ခက်ကလို့ရှိမယ်ထင်တာပေါ့။ဒီအိမ်ကတော့တန်လို့အောင်မြင်မှုရမျိုးမှကြံတင်ဆောက်တာလားထင်မလား။ဒီလိုပေါ့နော်။ဒါပေမဲ့တိတ်ပြီးတော့စွတ်စွတ်တဲ့ကြီးတော့မဟုတ်တော့ပါဘူး။ညီများကရိုးသားဆုံးပြောပါစေ။ညီများတို့တွေသူကညနေအမျိုးလူရှင်လောကရဲ့ရောက်နေရောက်ခါစားအဲ့ချိန်ကမှသူတို့35လမ်းလောက်ကဒီနည်းနည်းဇိုက်တဲ့ကုမ္ပဏီတွေကဝေးကြီးတဲ့လမ်းလာနေတာကိုအဲ့လိုတော့သူကြည့်နေတယ်အဲ့တော့မှသူတို့ရတဲ့အဲ့တော့လေမီးသူရဲ့လူလေပြည်သက်ကဘာမှမသိသေးတဲ့အချိန်ပေါ့နော်ဘာမှမဖြစ်သေးတဲ့အချိန်ဒီမှာသူကဇိုက်တဲ့ကုမ္ပဏီတာလာတယ်ကျွန်တော်တို့ဥက္ကဘိုးအချက်ကောင်းပါဥက္ကဘိုးလည်းတွဲနေကြမှာခလီဘာမှတော့မဖြစ်သေးပါဘူးတို့တော့ကြားလိုက်သူဒီအချိန်လိုတွေးလို့မှသူကကြိုးစားဖို့လို့ဆိုလို့ရတယ်သူရာဟို active mind မှာရော့တာတော့ဒီ mind မှာရော့တာရှိတယ်သူ့မှာတော့တောသမားစကလုံးအားလုံးကပြတ်သားတယ်ရှူရှားတယ် active mind နဲ့စကလုံးတွေကတတ်သေးတော့ကြရပါတော့အဲ့ဒါတွေပြည့်တတ်တော့ပါအာဂိဟုပြောလည်းအဲ့ဒီဖြစ်စီတဲ့သူ့ရဲ့အခြေကြရတယ်အဲ့ဒါပြောတော့ပါတယ်ဘာလဲဆိုတော့သူ့တိုင်းနာဖြစ်တဲ့အတွက်သူ့ဆိုစကားနည်းနည်းဝဲခြင်းဝဲမဝဲဘူးဝဲတော့ကျွတ်သွားကြတယ်ကြက်သားတယ်ရှာတော့တိုင်းသားမသိကြဘူးလိုဝဲတော့လေနောက်မှသာတိုင်းသားမသိရဘူးပထမတော့တိုင်းသားသူကိုမရအဲ့တော့သူရဲ့သူစားသူရဲ့လက်ခံပါတိရောက်ပါဘူးဘယ်လိုသူရဲ့အယူမှာတော့နေရာနေပါဝင်ရတဲ့ဆန်းနည်းခန္ဓာချက်လေးပြောခဲ့ပါအဲပြောပါတယ်ဒီပညာသမားတွေဖြစ်တဲ့အတွက်တအုပ်နဲ့သူရိုင်းမင်းကြတယ်လေသူကသူ့ရဲ့ပွဲပွဲကြီးမှာကလူလိုက်ထွေးရတဲ့အတွက်လေ2500ဖြစ်သွားတယ်
sih china gua china di sini ya, tapi lulu di sini awak ni punya rumah yang mana ka, amal lulu di sini awak lulu sampai, aibeh, sih china begitu cepat, lulu lulu yang kena boleh mah, saya boleh hari ni pergi ya, sebab nak cuci, nak ni jadi ni, wah, jenis ni sih sonya lah, kalau di depan, sih pun ni, pun juga ya lah, jadi apa ni? Jadi apa tu?